အစုံအနေနဲ့ကျွန်မပြောချင်တာကတော့ကုလိုမျိုးအစိုးရရဲ့အပိတ်ကူညီမှုဒေါနာအဖွဲ့အစည်းတွေရဲ့ဖန်တီးထောက်ပံ့မှုနိုင်ငံတကာအဖွဲ့အစည်းတွေရဲ့ပံ့ပိုးကူညီမှုတွေနဲ့အတူကျွန်မတို့ရဲ့လုပ်ဆောင်မှုကြောင့်ထို့သဖြင့်တော့ကျေးရွာလူထုတွေရဲ့ပူးပေါင်းပါဝင်ဆောင်ရွက်မှုကြောင့်မကြာမီအနာဂတ်အတွင်းမှာကျေးရွာလူထုတွေရဲ့စီးပွားရေးလူမှုရေးကျန်းမာရေးအောင်မြင်မှုရောက်ချေတဲ့ဟာပေါ